မြန်မာတက်ဗီယိုအစီအစဉ်တွေကိုဝါရှင်တန်ဒီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေတာပါအခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပတ်ကိုဆက်ပြီးတော့တင်ဆက်ပေးကြပါမယ် I think we all know by now that travelling at the moment is not the same as it was before. There was a global pandemic. Britain Shapps ka pyo su twa ra ba Britain ha covid ga kwe se thu ye si sin rwe go tacha naingan rwe the a so song lou saung ga de naingan phit par de da ba me a ni yang a sin tat mat tha de kan tat naingan rwe go twa la tu rwe khyi sin ga pyan la de a kha ma ro a pyin ne ma twe be ti cha quarantine nei thain bo ne yoga shi ma shi sit se bo si kan tat mat che twe pyan bi thau pyan lai da ba ကာကွယ်ဆေးအပြည့်အဝထိုးပြီးသားဗြိတိန်နိုင်ငံသားတွေအနေနဲ့ပျံရောင်အဆင့်နဲ့အနေရောင်အဆင့်တတ်မှတ်နိုင်ငံတွေကလွဲလို့တခြားနိုင်ငံအားလုံးကိုခရီးသွားမယ်ဆိုရင်လွတ်လွတ်လပ်လပ်သွားခွင့်ပြုထားပါတယ်။အရှေ့အာရှနဲ့ပစိဖိတ်ဒေသတွေမှာတော့ဒီနှစ်အတွင်းကိုဗစ် 19 ကူးစက်မှုတွေပြန်တိုးလာတာနဲ့ကာကွယ်ဆေးအလွန်အလောက်မရတာတွေကစီးပွားရေးဖွံ့ဖြိုးမှုကိုတိတိတသားထိခိုက်လာနိုင်တာကြောင့်အရှေ့အာရှနဲ့ပစိဖိတ်ဒေသမှာဒီနှစ်ထဲစီးပွားရေးဖွံ့ဖြိုးမှု၄ ကာကွယ်ဆေးရရှိမှုနောက်နေတဲ့နိုင်ငံတွေမှာစီးပွားရေးပြန်နလန်ထူဖို့ခက်ခဲသလိုအဲ့ဒီဒေတာရင်းကနိုင်ငံအများပြားမှာလာမဲ့2024လေးခုနှစ်အထိကာကွယ်ဆေးအပြည့်အဝထိုးနိုင်မဲ့အခြေအနေလည်းမရှိသေးဘူးလို့ကမ္ဘာ့ဥက္ကဋ္ဌကပြောပါတယ်။ကမ္ဘာ့စီးပွားရေးနိုင်ငံကြီးတွေအနေနဲ့အခုလိုအချိန်မှာဖွံ့ဖြိုးစနိုင်ငံတွေအတွက်ကာကွယ်ဆေးအမြန်ဆုံးရရှိအောင်ကူညီပံ့ပိုးကြဖို့လည်းသူကတိုက
Cool la goosey. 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 Let's say this one. Nimakama Pipone, a mere gem on a boat, a gongs on Nilan to Coop Chipani.